ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Kiss to Hair အစီအစဉ်ကနေကြိုဆိုပါရစေ။ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့မိုးရွာတင်တဲ့ကလေးကျန်းမာရေးဆိုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာပါ။နှွေးမပူလို့မိုးရွာတီကိုမျှော်နေကြပေမယ့်မိုးနဲ့အတူပါလာလေးရှိတဲ့ကျန်းမာရေးပြဿနာတွေကိုလည်းထည့်ပြီးတော့တွေးထားသင့်ပါတယ်။အထူးသဖြင့်အိမ်မှာကလေးငယ်ငယ်ရှိတဲ့မိသားစုတွေဆိုရင်တော့ပို့ပြီးတော့အရေးကြီးပါတယ်။ဒီတစ်ခေါက်မှာတော့မိုးရွာသည်ရောက်လာရင်စိတ်ပူရတဲ့ကလေးတွေအဖြစ်များဆုံးယောဂါတွေအကြောင်းကိုပြောပြချင်ပါတယ်။ကလေးတွေကတော့မိုးရွာရင်ပြောတယ်။မိုးရီထဲမှာဆော့ကျင်နေမိုးအေးအေးနဲ့အိပ်ရတာကိုသဘောကျတယ်။ဒါပေမဲ့ကိုခံအားစနစ်အပြည့်အဝမဖွင့်ဖြိုးသေးတဲ့ကလေးတွေဟာရာသီဥတုအပြောင်းလဲမှာနေမကောင်းဖြစ်ဖို့ကိုပိုပြီးတော့လွယ်ပါတယ်။ဒါအပြင်မိုးရွာသည်မှာကူးစက်ဖြစ်ပွားမှုပိုများတတ်တဲ့ယောဂါတွေလည်းရှိနေတတ်ပါတယ်။မိုးရွာသည်ရောက်ရင်စိတ်ပူရတဲ့ကလေးတွေအဖြစ်များဆုံးယောဂါတွေကမိုးရသည်လို့ဆွဆွတဲ့ရာသီဥတုမှာယောဂါပိုးပေါက်ပွားမှုကပိုပြီးတော့များတယ်။ဒါမှမဟုတ်ကူးစက်ပြန့်ပွားနိုင်ခြင်းပိုများတဲ့အနေအထားတွေဖြစ်ဖို့ကိုလွယ်ပါတယ်။ဒီရာသီမှာအဖြစ်များတဲ့ယောဂါတွေက1တွင်းလွန်တုပ်ကွေဒါကတော့လူတိုင်းတည်ထားပြီးသားရှန်သူတော်ကြီးပါ။ကလေးတွေအတွက်အဖြစ်များလွန်းလို့တက်ကိုစိုးရင်ကြရတဲ့ယောဂါပါ။ဒီယောဂါပိုးကိုတည်ဆောင်ကူးစက်ပေးနိုင်တဲ့ခြင်းတွေကနေရာတိုင်းမှာရှိနေနိုင်လို့ပါ။မိုးရသည်ဆိုရင်အိမ်နီးပတ်ဝန်းကျင်မှာခြင်းတွေပေါက်ဖွားဖို့အနေထားဖန်တီးပေးတယ်လို့ဖြစ်နေပါတယ်။ခြင်းကြားကနေတစဉ်ကူးစက်တတဲ့ဒီယောဂါကကြောင်းမှာအိမ်မှာအချိန်မရွေးကုတ်ကလေးစီရောက်ရှိလာနိုင်ပါတယ်။ဒီရသည်မှာကလေးကိုအင်းကြီးလက်ရှိပေါမီလက်ရှိဝတ်ထားပေးပါချင်ပြေးလိမ့်စေးကိုလိမ့်ထားပေးပါမှောင်ပြီးတော့ချောင်ကျိုင်းနေရာမှာမစော့ကစားပါစေနဲ့အိမ်ပဝန်းကျင်ရေးရှိတဲ့နေရာတွေကိုဖောက်အုပ်ပါရေဝတ်နိုင်တဲ့နေရာတွေကိုလည်းရှင်းလင်းပါနှစ်အအေးမီတုပ်ဝေးဒီရသည်ဆိုရင်တော့နှာတရွတ်ရွတ်ချောင်းလေးတဟွတ်ဟွတ်နဲ့ကလေးတွေကဖြစ်တတ်ပါတယ်တခြားသူတွေစီကနေလည်းအသက်ရှူလမ်းကြောင်းကနေတဆင့်ကူးစက်ခံရတာလွယ်တယ်ဖျားလာပြန်တော့လဲစိတ်ပူရပြန်ရောအေးမိဝေဒနာဖြစ်ပြီးတဲ့အခါမှာလေကိုခန့်အားနည်းသွားတာကြောင့်တခြားယောဂါတွေဖြစ်မှာကိုလည်းစိုးရင်ရပါတယ်။ဒါကြောင့်မို့လို့ကလေးတွေရဲ့ကိုခန့်အားစနစ်ကျန်းမာနေဖို့အရေးကြီးတာပါ။ကလေးကိုအာဟာရစုံလင်အောင်ကြွေးပါ။ဂျေးထူရင်တော့အာဟာရဓာတ်တွေရရှိဖို့အတွက်ကြံဖန်စီမံပြီးတော့ကြွေးပါ။အဲ့ချိန်တတ်မှတ်ပြီးတော့အိပ်စီပါ။ကိုလက်လှုပ်ရှားကစားတာတွေကိုမတားဆီးပါနဲ့။လူကြီးတွေနေမကောင်းရင်ကလေးအနာသိပ်ပြီးတော့မကပ်ပါနဲ့။နှာချင်းချောင်းဆွတဲ့အခါပါးစပ်နဲ့နှာခေါင်းကိုဖုံးအုပ်ပြီးတော့ကာကွယ်ပါ။လက်ကိုတည်ချဆေးကြောပါ။တုပ်ကွေးကာကွယ်စေးထိုးထားတာကလည်းကောင်းပါတယ်။၃. Typhoid Typhoid အပြားကမိုးရသည်မှာအတော်လေးကိုအဖြစ်များတဲ့ယောဂါတွေထဲမှာပါဝင်ပါတယ်။မသန့်ရှင်တဲ့ရေနဲ့အစာတောက်တွေကနေ Typhoid ဖြစ်ပွားစေတဲ့ Bacteria ကိုကူးစက်ပြန့်ပွားစေနိုင်ပါတယ်။ဒါကြောင့်မို့လို့မိုးရသည်မှာစားသမျှတောက်သမျှတွေအတွက်သန့်ရှင်မှုနဲ့လက်စမှုကိုအထူးဂရုစိုက်သင့်ပါတယ်။ Typhoid အပြားဟာပြင်းထန်တာကြောင့်ကလေးဖျားနာတာနဲ့ဆီယဝင်ပြပြီးအမြန်ဆုံးကုသမှုကိုခံယူသင့်ပါတယ်။လေဝမ်ပြဝမ်ရှော်ဝမ်ပြဝမ်ရှော်ဖြစ်စေတဲ့ bacteria ဟာလေရေနဲ့အစာတောက်ကနေပါလာတတ်တာဖြစ်လို့အစာတောက်ပြင်ဆင်တဲ့ကင်ထွေတဲ့နေရာမှာတန့်ရှင်းမှုကိုအဓိကပဲဂရုစိုက်ရပါမယ်ပြင်းထန်ရင်ပြင်းထန်သလောက်အသက်အန္တရာယ်ထိစိုးရင်ရတတ်လို့မပေါ်ဆစေချင်ပါဘူးဖြစ်နိုင်ရင်အပြင်စားတွေကိုမစားစေတာကအကောင်းဆုံးပါအိမ်မှာပူပူနွေ့နွေ့ချက်ကျွေးပါလက်ကိုတေချာဆေးကြောကြပါရေကိုရေတန်းသို့မဟုတ်ကျိုးချက်ထားတဲ့ရေပဲတောက်ပါရာသီကိုပြောင်းမှာများစွာသောနောက်ဆက်တွဲပြဿနာတွေပို့ပြီးတော့အဖြစ်များစေတာကြောင့်မိုးရသည်ရောက်ပြီးဆိုတာနဲ့ကလေးတွေကိုတည်ချကူးစိုက်ဖို့လိုပါတယ်။မိဘတွေအနေနဲ့ကိုယ်ကလေးကိုဘယ်လိုမျိုးစောင့်ရှောက်မလဲဆိုတာကိုတည်တည်နဲ့အချက်တွေကိုဖော်ပြလိုက်ပါတယ်။ကလေးကိုတန်တန်ရှင်းရှင်းချက်ချောက်တွေ့တွေ့ထားပါ။ချင်းအနေရကိုကူးစိုက်ပါ။နေမကောင်းဖြစ်နေတဲ့သူတွေနဲ့ဝေးဝေးမှနေစေပါ။လူထုထက်တဲ့နေရာတွေကိုရှောင်ပါ။ရေနွေးကိုပဲသုံးပါ။ Strawman Flux နဲ့ဝမ်ပြတ်ဝမ်ရှော်ယောဂါတို့ကမိုးရသည်မှာအဖြစ်များတဲ့ရေကနေတဆင့်ကူးစက်နိုင်နဲ့ယောဂါတွေဖြစ်တာကြောင့်ကလေးနှုတ်မှုဖြောတဲ့အခါကလေးကိုရေးတိုက်တဲ့အခါရေချက်အေးကိုသုံးဖို့အတွက်ဂရုစိုက်ပါအသေးနံနဲ့ဟင်းသီးဟင်းရွက်တွေကိုလည်းတေချာဆေးကြောပါပထမဆုံးမိုးရွာတဲ့မိုးရေနဲ့ရေမချိုးပေးပါနဲ့မကစားခိုင်းပါနဲ့ပထမဆုံးရွာချတဲ့မိုးရေမှာက acid တက်တွေပါလာနိုင်ပြီးတော့ကလေးရဲ့အရေပြားနွဲ့နွဲ့လေးမှာထိခိုက်စေနိုင်တာကြောင့်သတိထားပါတဲ့ရဲ့ကလေးကိုဗီတာမင် C နဲ့ကိုခံအားကောင်းစေမယ့်အစာတွေကိုကျွေးပါကလေးစားမယ့်အစာအစာဟာအမြဲတမ်းလက်ဆက်နေဖို့ပူနွေးနေဖို့လုံခြုံစွာဖောင့်အုပ်ထားဖို့အရေးကြီးပါတယ်ကလေးကိုအပြင်စာတွေမစားမိအောင်ဂရုစိုက်ပါခြေထောက်တန်ရှင်ရေးဖနက်ခြေအိတ်နဲ့ခြေဖွားမှာစိုးထိုင်းနေခြင်းကကလေးလေးတွေမှာမှို့ပိုးကိုပေါက်ဖွားစေပါတယ်ကလေးငယ်ရဲ့ခြေဖွားဖနက်နဲ့ခြေအိတ်တို့ကို၆တွေ့အောင်ထားပြီးအမြဲတန်ရှင်နေပါစေမောရင်ကလာမှာကလေးငယ်ကျမ်းမာအတွက်မိခင်တွေတည်ထားတဲ့အချားတတိထားစရာအချက်တွေကတော့ကလေးကိုမိခင်တို့ပဲတိုက်တယ်ဆိုရင်ရာသီဥတုပူလို့ပဲဖြစ်ဖြစ်ကလေးရေတက်ခန်းချောက်မှာဆွလို့ပဲဖြစ်ဖြစ်ရေထပ်ပြီးတော့မတိုက်ပါနဲ့ကလေးရေစားတဲ့ထင်ရင်လည်းမိခင်တို့ကိုပဲတိုက်ပေးပါကလေးကိုမိုးရေထဲကိုထွက်ပြီးတော့မဆော့ပါစေနဲ့
ကလေးအထွေထွေဆရာဝန်နဲ့တိုင်ပင်ဆွေးနွေးပြီးအိမ်မိတကွေးဆိုင်ရာစေဝါတွေကိုလည်းအိမ်မှာစောင့်ထားပါဒီချက်တွေဟာလွယ်ကူပေမဲ့လည်းထိရောက်တဲ့နှီးလန့်တွေပဲဖြစ်ပါတယ်။ကလေးငယ်တွေကိုစောင့်ရှောက်ဖို့ဆိုရင်ယာတီတိုင်းမှာကအသေးအဖွဲကအစဂရုစိုက်ပေးတာကပို့ပြီးတော့ကောင်းပါတယ်။လူတိုင်းကျမ်းမှာပျော်ရွှင်နေနိုင်မယ်ဆိုရင်မိုးရတီကာလာတိုင်းမှာပို့ပြီးတော့တာယာစီမှာပဲဖြစ်ပါတယ်။အဲ့တော့မျိုးစိမပရိသတ်တွေကိုမိုးရတီနဲ့ကလေးကျမ်းမာရေးကိုပြပြပေးခဲ့တာကြောင့်ကျမ်းမာပျော်ရွှင်တဲ့နေ့စဉ်ဘဝတွေကိုဖြတ်သန်းနိုင်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။နောက်တစ်ပတ်မှလည်းကျမတို့ Case 2ရဲ့အစီအစဉ်ကနေအမျိုးသမီးကလေးတွေနဲ့ပတ်သက်တဲ့ကျမ်းမာရေးနဲ့ဘဟုတုတ္တရစေမယ့်အကြောင်းအရာတွေအလားပါနဲ့ပတ်သက်တဲ့နည်းလမ်းတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်အပတ်စဉ်စနေနေ့တိုင်းမှာစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်။ဒီတစ်ပတ်အစီအစဉ်ရဲ့အချက်အလက်ကိုတော့ Hello ဆရာဝန်ကနေပြီးထုတ်လုပ်ဖော်ပြထားတာပဲဖြစ်ပါတယ်ရှင်။